အားလုံးပဲမင်္ဂလာပါ။ Best Car ရဲ့ Gracie စနစ်တဲ့ဘာသာရအားလုံးကိုတင် जा ပေးသွားမယ်။ဒီချေတော်ဝင်ခံဖြစ်ပါတယ်။ဒီနေ့ဒီချေတင် जा ပေးသွားမယ်ဘာသာရလေးကတော့သင်္ချာအတွဲနဲ့အခန်းတွေဖြစ်တဲ့ပတ်ဝန်းကျင်ရှိ Geometry ဆိုင်ရာရုပ်ဝတ္ထုပစ္စည်းများအကြောင်းကိုသားတို့သမီးတို့ကိုဒီနေ့ဒီချေကတင် जा ပေးသွားပါမယ်နော်။ဒီချေရဲ့ဗီဒီယိုလေးကို like ပြီးရောလေ့လာပြီးတဲ့အခါမှာဆိုရင်သားတို့သမီးတို့ကဒီချေပြောလိုက်တဲ့ဒီချေကဗီဒီယိုထဲမှာလိုအပ်တဲ့မှတ်စုလေးတွေနဲ့ဘေးကုန်းလေးတွေကိုတခါလေးပြောပြပေးသွားပါမယ်เนาะသားတို့သမီးတို့ကဗီဒီယိုကြည့်ပြီးတဲ့အခါကျရင်လေ့ကျင့်ခန်းလေးတွေကိုလာလည်ပြီးတော့ကျွန်တော်နားမလည်တဲ့ဘေးကုန်းလေးတွေကိုရှင်က live discussion မှာပြန်ပြီးတော့ဖြေကြားပေးသွားပါမယ်။ကဲအဆိုရင်သားတို့သမီးတို့ရဲ့ပတ်စာအုပ်လေးကိုဘေးနားမှာယူထားကြရအောင်เนาะ။သင်အခန်းတည်းပတ်ဝန်းကျင်ကြီး geometry ဆိုင်ရာရုပ်ဝတ္ထုပစ္စည်းများဟုတ်ပြီเนาะ။စာမျက်နှာ1ကနေပြီးတော့ဒီခေတ်ကကြတော့စနစ်ကြီးတင်ပြပေးသွားပါမယ်เนาะ။ကဲအခန်းတည်းပဝင်းကျင်ကြီး geometry ဆိုင်ရာရုပ်ဝတ္ထုပစ္စည်းများဟုတ်လားအဲဒါအခုချက်တို့ကကြတော့ geometry ဆိုင်ရာရုပ်ဝတ္ထုပစ္စည်းတွေဆိုသွားတာချက်တို့ရဲ့ပဝင်းကျင်မှာပဲရှိနေတယ်ဟုတ်ပြီနော်ချက်တို့အဝေးပြေးကြည့်ကြရမလို့ချက်တို့အဲဆိုနမူနာအနေနဲ့ချက်တို့ဘာပြောမှလဲဆိုရေခဲမုံဟုတ်လားရေခဲမုံပုံစံလေးတွေ answer တုံးရှိမယ်ဘောလုံးရှိမယ်အုတ်ခဲရှိမယ်အိမ်ရှိမယ်စက်ကူတစ်တာရှိမယ်နိုးစီပုံရှိမယ်ဂေါ်လီတုံးရှိမယ်ဟုတ်ပြီအဲ့ဆိုဒါကကြာချက်တို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့ရုပ်ဝတ္ထုပစ္စည်းအမျိုးမျိုးဟုတ်ပြီနော်တို့ရဲ့ဒီရုပ်ဝတ္ထုပစ္စည်းအမျိုးမျိုးရဲ့အခုဒီချက်တို့ကကြာတော့ဘာကိုပြောလိုက်တာလဲဆိုရင်ပုံတံတန်ကိုပြောလိုက်တာဟုတ်လားတို့ပုံတံတန်လေးတွေကဘယ်လိုမျိုးလေးတွေလဲရေခဲမုံဆိုရင်ဘယ်လိုပုံတံတန်ရှိလဲအန်စာတုံးကဘယ်လိုပုံတံတန်ရှိလဲဘောလုံးကဘယ်လိုပုံတံတန်ရှိလဲဆိုတာချက်တို့ကအခုဒီပုံလေးကိုကြည့်ပြီးတော့တအားသမီးတို့ကလိုက်ပြီးနေတာပဲဟုတ်ပြီပြီးတဲ့အခါကျရင်ချက်တို့ကကြာအဲ့ဒီဟောမချုပ်အဲ့ဒီရုပ်ဝတ္ထုပစ္စည်းတွေရဲ့ကုန်တက်တိဟုတ်လားသူတို့ရဲ့အရွယ်အစားပမာဏတွေကိုနောက်တစ်ချက်တော့ထပ်ပြီးတော့လေ့လာရမယ်ဟုတ်လားဆရာတို့ပြောထားတယ်ကျွန်တော်တို့ရဲ့ပဝင်းကျင်တွေတွေ့မြင်နေရသည့်အရာဝိတုအမျိုးမျိုးအနက်အရှုတီပုံတံတန်တူရေအရှုမှာပုံတံတန်မတူကြပါနမူနာအားဖြင့်တစ်တာတစ်လုံးဟုတ်လားကျောင်းဒီမှာဆိုရင်တစ်တာတစ်လုံးဘောလုံးတစ်လုံးအုတ်ခဲတစ်ချက်ဂေါ်လီလုံးတစ်လုံးစသည်တို့ကိုလေ့လာပါဟုတ်လားကျောင်းပေါင်းတစ်တာဟုတ်ပြီတစ်တာပြောလိုက်ပြီဘောလုံးဟုတ်ပြီဘောလုံးအုတ်ခဲချက်ဟုတ်ပြီကြည့်ဒီမှာโอเคချက်ဂေါ်လီလုံးဟုတ်လားပုံတံတန်လေးအရာကျိုးပါလဲဆိုရင်တူတယ်ဟုတ်တယ်တူတော့တူတယ်ဒါပေမဲ့ဘာကွာသွားလဲဆိုရင်အရွယ်အစားလေးတွေကွာသွားတယ်ဟုတ်ပြီနော်ကဲအဆုအခုဒီချေကရေခဲမုံထည့်တဲ့ခွက်လေးကိုကြည့်ရရေခဲမုံထည့်တဲ့ခွက်လေးကိုကြည့်လိုက်တာနဲ့တအားလို့သမီးတို့ကိုစာမျက်နှာမှာကျုံနောက်ထပ်အောက်မှာထပ်ပြောထားတာရှိတယ်ရေခဲမုံထည့်တဲ့ခွက်လေးဆိုတာကကြာချေတို့ဘာပုံစံနဲ့တူပါလဲဆိုရင်ကတော့ကျုံပုံစံနဲ့တူတယ်ဟုတ်ပြီနော်ကဲအန်စာတော့အန်စာဆုံးကြီးချေတို့ဒီတူရဲ့ပုံတံတန်ဒီဘာနယ်တဲ့တူပါလဲဆိုရင်ကူပါတော့တဲ့ပုံစံသွားတူမယ်ဘောလုံးဘောလုံးဒီချက်တို့ကဒါစပီယာစက်လုံးနဲ့သွားပြီးတော့တူလိုက်မယ်အုတ်ခဲဟုတ်လားအုတ်ခဲကဒါတော့ဘာနဲ့တူမှာလဲဆိုရင်ဒေါမန်စတူကန်တုံး AD ဒူးရှုစက်ကူတစ်တာကဒါတော့ချက်တို့ဘာနဲ့တူမှာလဲဆိုရင်ကူပါတော့အဲချက်တို့ကူပါတော့ပုံစံတည်းပဲတူမယ်နိုးစီပုံကဒါတော့လုံးချေပေါ့နော်ချက်တို့လုံးချေစက်လေးတစ်တေကန်နဲ့တူမယ်ဂေါ်လီလုံးကဒါစပီယာချက်တို့စက်လုံးနဲ့သွားပြီးတူမယ်ကဲအဆုံးတောင်းတူမျိုးဒီမှာဆက်ကြည့်ပါအောင်ဤတင်ငန်းစာတွင်နဲ့ဒုပုံများအပြင်ဒေါင်းမန်စတူကန်တုံးနေကူပါတော့ဟုတ်လားဒေါင်းမန်စတူကန်တုံးနေကူပါတော့ဗာဒေါင်းမန်စတူကန်တုံးဒီရုပ်ရှိမှာကကြတော့အန်စာတုံးပုံစံပြောထားအဲဒေါင်းမန်စတူကန်တုံးကကြတော့အုတ်ခဲပုံစံရှိမယ်ကူပါတော့ကကြတော့အန်စာတုံးပုံစံရှိမယ်လုံးချီဆက်လင်နာကကြတော့နိုးစီပုံပုံစံရှိမယ်ကရောရှုံကကြတော့ကရောရှုံကရောပုံကကြတော့ရေခဲမုံပုံစံရှိမယ်ဒူးဂျုံကကြတော့ချေတို့ဒီအိမ်ပုံစံပေါ့နော်ချေအိမ်ခေါင်းမိုးပုံစံပေါ့နောက်ကကျုံဆက်လုံးကကြတော့ဘောလုံးရှိမယ်ဂေါ်လီလုံးရှိမယ်ဟုတ်လားအဲ့ဒါအပြင်ပုံမှာတဲ့ချေတို့ကနောက်ထပ်ဘာတွေကိုထပ်ပြီးတော့လေ့လာရမှာလဲဆိုရင်ရင်းကြီးပုံတွေဟုတ်လားရင်းကြီးပုံတွေကိုထပ်ပြီးလေ့လာရမယ်ရင်းကြီးပုံဆိုတာဘာကိုပြောချင်တာလဲဆိုတတိကံပါမယ်ဒေါင်းမန်စတူကံပါမယ်နောက်တစ်ခုကကျုံပါလဲဆိုရင်စတူရန်ပါမယ်စတူကံဘဟုကံနဲ့စဝိုင်းတွေကိုလည်းလေ့လာရမယ်တောင်းတမီးတို့ကအခုဒီရင်းကြီးပုံကကြတော့တောင်းတမီးရဲ့ဖတ်စာအုပ်ပေါ်တော့ဒီ grade ကျုံသင်္ချာအတွဲတဲ့အခန်းတည့်ရဲ့နောက်ဆုံးမှာဆိုရင်ရင်းကြီးပုံတွေကိုထပ်ပြီးလေ့လာရမယ်အဲ့တော့ဒီချေကအခုတောင်းမန်စတူဒန်တုံးတဲ့ဒီကြီးပုံတွေကဘာကွာလဲဘာကွာသွားလဲဆိုတော့ဆရာတို့ပြပေးခဲ့မယ်နော်ဆရာတို့ကအခုရှင်းဆွဲလိုက်တာဒီဒါရီရပါလဲဆိုရင်အဲကုဘတော်ပုံစံပေါ့ဟုတ်ပြီနော်ကုဘတော်ဒါကုဘတော်ပုံစံအဲ့တော့ပထမအဆုံးနဲ့ချုပ်ဒီမှာတောင်းမန်စတူဒန်တုံးနဲ့တောင်းမန်စတူဒန်နဲ့ဟုတ်ပြီနော်ရှုပ်စတူရန်နဲ့ဘာကွာလဲအရင်ပြောမယ်ဆရာတို့ကတောင်းမန်အဲကျတော့ဟာပေါ့နော်ဒီဒေါင်းမန်စတူကန်နော်ဒေါင်းမန်စတူကန်မှာဒီနက်နက်ချင်းဆိုင်အနားတွေပဲကြီးတယ်ဒါက3စင်တီမီတာရှိရင်ဒီသူ့ရဲ့နက်နက်ချင်းဆိုင်အနားကြီးတဲ့ဒီနားကြီးတဲ့3စင်တီမီတာ
ဒီဘက်ကအနားလေးက1စင်တီမီတာဆိုရင်ဒီနားလေးနဲ့ပြိုင်နေတဲ့ဟုတ်ပြီနော်ဒီနားလေးနဲ့ပြိုင်နေတဲ့အနားလေးက1စင်တီမီတာပဲရှိပဲဒါကဒေါင်မန်စတူကန်အဲ့တော့တောင်းသမီးတို့ကမှတ်ထားရမယ်ဒေါင်မန်စတူကန်မှာနည်းနည်းချင်းဆိုင်အနားတွေပြိုင်ပြီးတယ်နည်းနည်းချင်းဆိုင်အနားတွေပဲပြိုင်တယ်ဟုတ်ပြီနော်နည်းနည်းချင်းဆိုင်အနားတစ်စုံကြီးပြိုင်တယ်ကဲနောက်တစ်ခုချက်လို့စတူယန်ညီဘာသူမှလဲဆိုစတူယန်ညီအနားအားလုံးတူတူပဲဒါက2စင်တီမီတာရှိရဆိုရင်ရုပ်ဒီနားတည်တယ်2စင်တီမီတာပဲရှိမယ်ဒီနားလေးကလည်း2စင်တီမီတာပဲရှိမယ်ဒီနားလေးကလည်း2စင်တီမီတာပဲရှိမယ်ဒါကဒါစတူယန်အဲ့ဆိုချက်လို့သိထားရပါတယ်စတူယန်မှာအနားအားလုံးရဲ့တန်ဖိုးဟောင်းကျတော့အနားအလုံးရဲ့အကွာဝေးတွေတူညီတယ်။ဒေါင်မန်စတူကန်မှာကကြတော့ဆေးတို့ဒီနည်းနည်းချင်းဆိုင်အနားလေးတွေပဲဖြစ်မှာဆိုပြိုင်ပြီးတော့တူညီနေမယ်။ဒါဒီဒေါင်မန်စတူကန်နဲ့စတူယန်ရဲ့ကွာစားချက်။ကဲဒီတကားချက်ကဒေါင်ချုပ်ဂျင်းကြီးပုံနဲ့ဒုံးနေနေပါကွာလေ။ဆေးတို့ဒီအခုဂျင်းကြီးပုံလို့ပြောလိုက်တာနဲ့ဒီချက်အခုဆွဲပြလိုက်တယ်။ဒီနည်းနည်းပြင်းလေးဒီဒါလေးရပြင်းလေးပဲ။နောက်မှသူ့ရဲ့အောက်မှာဒုဘာမှမပါဘူး။အနှစ်ပေါ်တော့ချုပ်ဒုဆိုတာချုပ်အနှစ်ကိုပြောချင်တာ။ဟိုမှာချုပ်စက်ကူပုံစက်ကူပုံဆိုဒါဆိုရင်စက်ကူပုံဆိုရင်ဘာဖြစ်ပါလဲဆိုရင်ဂျင်းဒီပုံမဟုတ်တော့ဘူးဆောက်ကူပုံဆိုတာဒေါင်မန်စတူကန်ပုံဒါမှမဟုတ်ကုဘတုံပုံစံဖြစ်သွားနိုင်မယ်အဲ့ဆိုရေကူဒါလေးကဒါဒီကုဘတုံကုဘတုံဒီဘာဖြစ်မှာလဲဂျင်းဒီပုံထဲမှာမပါတော့ဟုတ်ပြီနော်ကဲဒေါင်မန်စတူကန်ကိုပြောမယ်ဒေါင်မန်စတူကန်မှာရှာဒီမှာဆိုရင်အပြင်လေးထည့်လိုက်မယ်ဒူးထည့်လိုက်မယ်ဒါဆိုရင်ရှယ်တို့ကဂျင်းဒီပုံမဟုတ်တော့အဲ့ဒါကြောင့်ဒီမှာကုဘတုံဆိုတာကဒါတော့ကဲဟုတ်ပြီဂျင်းဒီเนาะကျုပ်ဂျင်းဒီကိုမှဘာဂျင်းဒီပုံလေးတွေနဲ့တွားပြီးတော့ဖွဲ့စည်းထားရတယ်ဆိုရင်စတူယန်ပုံဂျင်းဂျီလေးတွေနဲ့စတူယန်ပုံဂျင်းဂျီညက်နဲ့ပြင်းလေးနဲ့တွားပြီးတော့ကုဘတုံကိုဖွဲ့စည်းထားတယ်။ဒေါင်မန်စတူကန်တုံးဆိုတာကကြတော့ကျတို့ဒေါင်မန်စတူကန်ဂျင်းဂျီဒေါင်မန်စုံဂျင်းဂျီဒေါင်မန်စတူကန်ညက်နဲ့ပြင်းလေးတွေတွားပြီးတော့ဖွဲ့စည်းထားတယ်။ဒါတော့တမီးတို့ကွက်ကွက်ပြားသိရမယ်နော်။ဂျင်းဂျီပုံဆိုတာဘာကိုပြောချင်တာလဲ။ဒေါင်မန်စတူကန်တုံးနဲ့ကျတို့ဒုံးကိုပြောလိုက်တာနဲ့ဒုပါမယ်။ဟုတ်ပြီနော်။ဂျင်းဂျီဒီဒုမပါဘူး။ဂျင်းဂျီဒီကျတို့ဒီညက်နဲ့ပြင်း Okay, ဟုတ်ပြီ။ဒါလေးကိုသားတို့သမီးတို့ကနားလည်တယ်ဆိုရင်ဒီချိန်ကနောက်ထပ်သင်ခန်းစာလေးတစ်ခုဆက်သွားမယ်နော်။ Okay, ကြည့်မယ်။ Geometry ပညာရပ်တွင် Geometry ပုံသဏ္ဍာန်များကိုအမည်များသတ်မှတ်ပေးထားပြီးလေ့လာတယ်ဟုတ်လား။ Geometry ပညာရပ်မှာ Geometry ပုံသဏ္ဍာန်များကိုအစုချက်လို့ဆောင်းတာတော့ကအုတ်ခဲအုတ်ခဲဆိုရင်ဘာပုံသဏ္ဍာန်ရှိမှာလဲ။ Diamond Slogan တော့ဟုတ်လား။ Answer တော့ဆိုဘာပုံသဏ္ဍာန်ရှိမှာလဲ။ Cuba တော့ဘောလုံးဆိုဘာပုံစံရှိမှာလဲ spear salon ရုပ်ပြီးတိုင်း no see ဘူးဒီဘာဖြစ်မှာလဲဆိုရင်လုံးချေကဲရေခဲပုံဒီ garrotion ချက်လို့အိမ်ဒီဘာပုံစံရှိမှာလဲဆိုရင်ဒူးဂျုံပြီးရမေးပုံစံရှိပဲဒါကတော့ချက်တို့ကကြတော့သုံးဖက်မြေပုံများပေါ့နော်တအားသမီးတို့ရဲ့အခုခေါင်းစဉ်မှာဆိုသုံးဖက်မြေပုံများချက်သုံးဖက်မြေပုံများဆိုတာဘာကိုပြောချင်တာလဲဆိုရင်ဒူးပုံလေးကိုဆိုလိုချင်တာအခုဒီချက်ပြောထားတဲ့ပုံလေးအကုန်လုံးဒီဒူးပါတဲ့ပုံလေးဟုတ်ပြီနော်ချက်ဒူးဆိုတာဒီလိုအမြင်လေးပါတာကိုပြောချင်တာဟုတ်ပြီနော်ဒီလိုမျိုးပုံစံပါအခု share ပြောလိုက်တဲ့အကုန်လုံးဒီဒါဒီဒုပုံသဏ္ဍာန်ကိုပြောချင်တာဟုတ်ပြီနော်ယင်းဒီပုံစံကို share လုံးဝမပြောသေးဘူးကဲအဲ့ဒါလေ့ကျင့်ခန်းအသေးဓမ္မတစ်ကိုကြည့်မယ်လေ့ကျင့်ခန်းအသေးဓမ္မတစ်မှာနံပါတ်1အောက်တွင်ဖော်ပြထားသောရုပ်ဝတ္ထုပစ္စည်းများသည်ဤသည့် geometry ပုံသဏ္ဍာန်များဖြစ်သည်နီးကဲအဲ့ဒါတောင်းတော်သမီးတို့ကိုအောက်မှာသူကရုပ်ဝတ္ထုပစ္စည်းလေးတွေနဲ့ geometry ပုံသဏ္ဍာန်ပစ္စည်းလေးတွေကိုရှင်တွဲခိုင်းတယ်ကျတို့နံပါတ်ကကြီးမှာကျတို့နမူနာလုပ်ပေးထားတယ်ရေခဲမုန့်ထဲတဲ့ခွက်ကကြတော့ကျတို့ geometry ပုံသဏ္ဍာန်ကကြတော့ဘာပုံစံရှိမှာလဲဆိုရင် garrotion ပုံစံရှိမယ်အဲ့ဒါဆိုကဘာလုံးကကဘာလုံးကြီးကျတို့ဒီ geometry ပုံသဏ္ဍာန်မှာဘာပုံစံရှိမှာလဲဆိုရင်စက်လုံးပုံသဏ္ဍာန်ရှိမှာပေါ့ဟုတ်လားကျတို့ကဘာလုံးကိုကြည့်မယ်ဆိုရင်ကဲရေခဲတက်တာကိုကြည့်မယ်ရေခဲတက်တာတွေရှုပ်ဒီနေရာမှာတောင်းနာတောင်းလို့အရှိုးပါလဲဆိုဟာဒါကကုဘဒုံညီနာဒေါင်းမန်စတူကန်ဒုံညီနာဆိုပြီးတော့ဒေါင်းမန်စတူကန်ပုံလားဆိုပြီးတော့နည်းနည်းလေးခင်ဗျောင်းထင်မှာဖြစ်ကြတယ်ကျတို့အဆိုင်ခွဲလိုက်မှာပေါ့ဘယ်လိုခွဲမှာအကဲဒီပုံကြီးကိုကြည့်ကြည့်ပါကျို့အနားတွေအကုန်လုံးကတူရဲထင်တာဟုတ်လားကျို့ဒီချင်းနဲ့နဲ့ပြင်းလေးပဲကြည့်ကြည့်နော်ဒီနဲ့နဲ့ပြင်းလေးပဲရှုပ်ကြည့်ကြည့်ပါဒီအနားတွေအကုန်တူရဲထင်တာသူ့ရဲ့အရှိနားဒီဘာဖြစ်နေအောင်အရန်ကိုကွာချနေအရှိနားနဲ့ကျို့အလျားနဲ့ကသာအရန်ကိုကွာချနေဒါဆိုဒီပုံကြီးကုဘတော့ပုံပြန်လုံးဝမဖြစ်တော့ဘူးဒေါင်းမန်စတူကန်ကိုဖြစ်နေမှာပေါ့ကဲနမက်ခါကြီးလေးကိုကြည့်မယ်နော်နမက်ခါကြီးမှာချဲတော့အိမ်ခေါင်မိုးအိမ်ခေါင်မိုးဒီချဲတို့ရဲ့ geometry ပုံသဏ္ဍာန်ပစ္စည်းထဲမှာဆိုရင် geometry ပုံသဏ္ဍာန်ထဲမှာဆိုရင်ဘာကြီးနဲ့တွားပြီးသူမှာလဲကဲအဲ့ဒါတောင်းသမီးတို့ကလေ့ကျင့်ခန်းသစ်တမ္မာတင်မှာရှိနေတယ်နံပါတ်1လေးကိုမေးခွန်းကူးမယ်မေးခွန်းကူးပြီးချုပ်ပုံလေးတွေကတော့ဆွဲချုပ်ဆွဲလို့ရရင်ဆွဲပြီးပါနော်ဆွဲပြီးချုပ်ဒီဘက်မှာလိုအပ်တဲ့ဟွာလိုအပ်တဲ့ချုပ်အဖြေလေးတွေကိုဖြည့်ထားပေးမယ်နော်ဒီချက်ကိုနံပါတ်1အောက်ပါပုံသဏ္ဍာန်ရှိသည့်ရုပ်ဝတ္ထုပစ္စည်းတစ်ခုစီအညီကိုကွက်လက်တွင်ဖြည့်ပါ
ကဲအောက်မှာ share group ကိုဒီတစ်ခါပေးထားတာကဒါပါလေဆိုရင် geometry ပုံစံပစ္စည်းလေးတွေကို share group ကိုပေးထားတယ်အဲ့ဒါကိုတောင်းသပီးတို့ကသူနဲ့သက်ဆိုင်တဲ့အမည်လေးတွေကို collab မှာဖြည့်ပေးရမယ်နမူနာအနေနဲ့ share group တစ်ခုလုပ်ပြပေးထားတယ်ဥပမာအနေနဲ့ share group ဘာပေးထားရလဲဆိုရင် Diamond Stucan တုံးပုံစံလေးပေးထားတယ်အဲ့ဆိုဒီ Diamond Stucan တုံးပုံစံရှိနေတဲ့ပစ္စည်းလေးတွေ share group ရဲ့ပတ်ဝန်းကျင်မှာဘာပုံစံလေးရှိတော့ဒီမှာ share group ကိုဖြည့်ပေးထားတယ် okay လို့ဖြည့်ပေးထားတယ်ကဲကျုံနမက်ကကြီးကိုကြည့်ပဲနော်အဲ့ဒါကြောင့်နောက်တစ်ခုကျောင်းဘာလို့ပြောရရေခဲတစ်တာပေါ့ဟုတ်တယ်ကျောင်းရေခဲတစ်တာဆိုသူ့ပါတယ်ရေခဲတစ်တာဆိုကျောင်းဘာဖြစ်ပါလဲဆိုရင် Diamond Stucan တုံးပုံစံရှိမှာပေါ့ကဲနမက်ကကြီးမှဆက်ဖြစ်မယ်နော်နမက်ကကြီးမှဒီ share group ကိုဖေးထားတာပါကြာနော်ကုဘတုံးပုံစံလေးပေးထားတယ်အဲ့တော့တောင်းသမီးတို့ကဒီကုဘတုံးပုံစံလေးရှိတဲ့ပစ္စည်းလေးကို share group ရဲ့ပတ်ဝန်းကျင်မှာဆိုရင်ဘာလေးတွေရှိမလဲဟုတ်ပြီနော်သက်ဆိုင်တဲ့အမည်လေးကို share group ရှင်းတွဲပေးထားမယ်နမခါခွေလုံးရှိဟုတ်ပြီကဲလုံးရှိပုံသဏ္ဍာန်ဆိုရင်တအားသမီးတို့ရဲ့အိမ်မှာပဲရှိနေပါတယ်နော်အဲ့ဒီပစ္စည်းလေးတွေကစဉ်းစားကြည့်ပြီးတော့အဖြေလေးဖြေကြည့်ကြရအောင်နော်နမခါခွေနမခါခွေမှာကသာချေတို့ကတော့ရှုံပုံစံပေးထားတယ်ကဲကတော့ရှုံဆိုရင်ဒီကတော့ရှုံကလည်းတအားသမီးတို့ရဲ့အိမ်မှာရှိအိမ်မှာပဲတုံးတဲ့ပစ္စည်းလေးတွေမှာရှုံရှိနေမယ်နော်ရေခဲမုတ်ထဲတဲ့ခွက်ဟုတ်လားကျွန်ရေခဲမုတ်ထဲတဲ့ခွက်လည်းရမယ်ပြီးတော့နောက်ထပ်ဘာရှိတော့စဉ်းစားပြီးတော့ထပ်ဖြေမယ်နော်ကဲအဲ့ဒါပြီးဒီချိန်ကနောက်ထပ် article တစ်ခုဖြစ်တဲ့ Diamond Stucan တုံးနဲ့ကုဘတုံးအကြောင်းလေးကိုပြောပြချင်ပါတယ်နော်ကဲ Diamond Stucan တုံးနဲ့ကုဘတုံးဘာกว่าလဲချက်တို့ကအခုတတော်သမီးတို့ကိုရှေ့မှာ Diamond Stucan တုံးပုံတန်တန်နဲ့ကုဘတုံးပုံတန်တန်လေးကိုချက်တို့ကပြောပြပေးပြီးသွားပြီဒီတခါချက်တို့ကသူတို့ရဲ့ဂုဏ်သတ္တိလေးတွေအကြောင်းကိုပြောပြမယ်ဘယ်လိုဂုဏ်သတ္တိလေးတွေရှိမှာလဲကဲပထမဆုံးအနေနဲ့ချက်တို့ကအောက်မှာဗာပေးထားတဲ့ဆိုထိတ်ဆိုးမှတ်လို့ပြောထားတယ်ထိတ်ဆိုးမှတ်စွာကျေလို့ပါလဲဆိုရင်အနားဆောင်အနည်းဆုံးနှစ်ခုဆုံးရဟုတ်ပြီအဲ့တော့တအားလို့သမီးတို့ကအနားဆောင်ဆိုတာပါလဲဆိုတာသိဖို့လိုတယ်ကဲအဲ့ဆိုဒီထဲကအခုဒီမှာမြင်းလေးတစ်ချောင်းဆွဲလိုက်မယ်ဟုတ်ပြီနော်ဒီမြင်းလေးကိုရှင်က AB လို့ပေးလိုက်မယ်အခုဒီချက်ဆွဲလိုက်တဲ့ AB မြင်းလေးကိုဘာလို့ခေါ်ပါလဲဆိုရင်အနားဆောင်လို့ခေါ်တယ်ကဲအခုချက်ထပ်ဆွဲလိုက်မယ်ဒီမှာမြင်းတစ်ချောင်းဆွဲလိုက်တယ်ဒါလေးကိုလည်းရှင်က AB လို့ပေးလိုက်မယ်ဒါဒီလဲပါတယ်အနားဆောင်ပဲဟုတ်ပြီနော်အနားဆောင်ချက်တို့တစ်ခါတည်းချက်တို့ရဲ့အနားဆောင်ဒီဘာဖြစ်မှာလဲဆိုရင်မြင်းဖြောင်နေဖြစ်မယ်ဟုတ်ပြီနော်မြင်းဖြောင်နေဖြစ်မယ်ဆောင်းနေတဲ့ပုံစံလက်မချုပ်တော့ဆောင်းနေနေလည်းမြင်းဖြောင်ဖြစ်နေရပဲဟုတ်ပြီဒါဆိုအနားဆောင်ကတအားလို့သမီးတို့သိသွားပြီဆိုရင်ဒါထိတ်ဆိုးမှတ်ကိုပြောချင်တယ်အဲ့တော့မှတ်ထားရမှာဒီချက်တို့ဒီအနားဆောင်လို့ပြောလိုက်တာ ਨੇ အနားဆောင်ဒီချက်တို့ဒီအနည်းဆုံးအမှတ်တမှတ်နဲ့ပြောရမယ် AB AB ချုပ် CD ဆို TCD ပေါ့နော်အနည်းဆုံးချက်တို့ဒီအမှတ်ကိုဘယ်နှမှတ်နဲ့ပြောရမယ်လဲဆိုရင်အမှန်တမှန်နဲ့ပြောရမယ်ကဲအားလာပြီးသားထိတ်ဆိုးမှတ်ကိုပြောမယ်ထိတ်ဆိုးမှတ်ဆိုတာကတဲ့အနားဆောင်အနည်းဆုံးနှစ်ခုစုံရတဲ့အဲ့ဆိုဒီကျေကဒီမှာ AB ဆိုတဲ့အနားဆောင်လေးတစ်ခုဆွဲထားပြီးနောက်တစ်ခုရာဒီလိုမျိုးဆက်ဆွဲကြည့်တိုင်းမယ်ဒါလေးကိုဒီကျေကနာမည်လေးပေးတိုင်းမယ်ချက်မှာ AB ပေးပြီးပြီးတော့ချက်ဒီကကြာရင်ဒီဘက်မှာဆိုရင် C လို့ပေးတိုင်းမယ်ဟုတ်ပြီနော် AB ရဲ့အားသ C လို့ပေးတိုင်းမယ်နော်အဲ့ဆို ADD ပါတယ်အနားဆောင် ABD နဲ့အနားဆောင်ဒါတချို့ဒီမှာ AB ဆိုတဲ့အနားဆောင်လေးရဲ့ AD ဆိုတဲ့အနားဆောင်လေးရဲ့အနားဆောင်အနည်းဆုံးနှစ်ခုဖြစ်သွားပြီအဲ့ဒီနှစ်ခုစုံတဲ့နေရာဘယ်နေရာလေးဆိုဒီနေရာလေးအဲ့ဒါချို့ဒီနေရာလေးကိုဘာလို့ခေါ်ပါလဲဆိုရင်ထိတ်ဆိုးမှတ်လို့ခေါ်မယ်အဲ့ဒီထိတ်ဆိုးမှတ်နေရာမှာဘာကျလို့နာမည်လေးဘာရှိတယ်ဆို A လို့ရှိတယ်အဲ့ဒါချို့ဒီမှာဒီ AD ဘာဖြစ်မှာလဲထိတ်ဆိုးမှတ်ဖြစ်သွားမှာပေါ့ချို့ထိတ်ဆိုးမှတ်ကိုအမှတ်ဗန်ဒမတ်နဲ့ပြောမှာလေဆိုတမတ်နဲ့ပြောမယ်ဟုတ်ပြီနော် A ဆို A မှတ် B ဆို B မှတ်ပဲပြောမယ်ဒီတကားဒီချေကဒီ BD ဘက်မှာကျန်နောက်ထပ်အနားဆောင်ရေးတစ်ခုဆက်တွေ့မယ်ဒါကိုချေကဒါ C လို့ပေးလိုက်မယ်အဲ့ဒါချေဒီမှာ BC ဆိုတဲ့အနားဆောင်ရေးရယ် AB ဆိုတဲ့အနားဆောင်ရေးစုံတဲ့နေရာရှိတယ်ဒီနေရာလေးဟုတ်ပြီနော်အမှတ်လေးရပါလဲဆို B အမှတ်လေးဒါဆိုချေကဒီ B အမှတ်လေးကိုဘာလို့ခေါ်ပါလဲဆိုရင်ထိတ်ဆိုးမှတ်လို့ခေါ်ပါပေါ့ BD ထိတ်ဆိုးမှတ်တစ်ခုဖြစ်သွားပြီကဲ C နဲ့ D လေးကိုလည်းရှာဆက်ကြည့်လိုက်မယ်ဒါဆို BC ဆိုတဲ့အနားဆောင်လေးရယ် CD ဆိုတဲ့အနားဆောင်လေးတစ်ခုစုံတဲ့နေရာဒီနေရာလေးပေါ့ဒီနေရာလေးကိုချေတို့ကဘာလို့ခေါ်ပါလဲဆိုရင်ထိတ်ဆိုးမှတ် C လို့ခေါ်လိုက်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော်ဒီပုံလေးမှာထိတ်ဆိုးမှတ်ဘယ်နှခုရှိမှာလဲဆိုရင် A B C D ဆိုပြီးတော့၄မှတ်ရှိမယ်ဟုတ်ပြီနော်နောက်ခုကျွန်တော်အနားဆောင်ဘယ်နှခုရှိမှာလဲဆိုရင် AB အနားဆောင်တစ်ခု BC အနားဆောင်တစ်ခု CD အနားဆောင်တစ်ခု AD အနားဆောင်တစ်ခုအနားဆောင်၄ခုရှိမယ်အခု share တို့ဒီနေရာမှာအဲ့ဒီအနားဆောင်၄ခုလုံး share တို့အဲကျွန်တော်ဘောင်ခတ်ထားတာပေါ့နော်ဘောင်ခတ်ထားတဲ့ညနေ share တို့ area လေးကိုဘာလို့ခေါ်ပါလဲဆိုရင်ညနေပြင်းလို့ခေါ်တယ်ညနေပြင်းဒီ A B C D ဒါဒီညနေပြင်းလေးဖြစ်သွားပြီဟုတ်ပြီနော်ညနေပြင်းလို့ပြောလိုက်တာလည်းခြေတို့ဒီအမှတ်ဗန်နမတ်နဲ့ပြောပါတယ်လို့အမှတ်ဒီ၄မှတ်နဲ့ပြောမယ်ထိတ်ဆိုးမှတ်ဒီခြေတို့ဒီအမှတ်ကိုတက်မှတ်နဲ့ပြောမယ်ကဲအဆုံတအားလုံးသမီးတို့ကထိတ်ဆိုးမှတ်ကိုသိသွားပြီအနားဆောင်ကိုသိသွားပြီညနေပြင်းကိုသိသွားပြီဆိုရင်ခြေတို့ကအခုဘာကိုပြောမှလဲဆိုရင်
အောက်မှာရှိနေချိုတောင်မန်စတုဂန်တုံးမှာရှိနေတဲ့သူတို့ရဲ့နက်နက်ပြင်းဘယ်နှခုရှိမှာလဲထိတ်ဆိုးမှန်ဘယ်နှခုရှိမှာလဲအနားဆောင်ဘယ်နှခုရှိမှာလဲဆိုတော့ရှယ်လိုချတင်ကြရအောင်နော်ကဲဒီပုံလေးကိုကြည့်မယ်အဲ့ဒီမှာရှယ်လိုကလည်းပထမဆုံးထိတ်ဆိုးမှတ်ကိုကြည့်မယ်နော်ထိတ်ဆိုးမှတ်ဒီရှယ်လိုပါလဲဆိုရင်အနားဆောင်အနည်းဆုံးနှစ်ခုစုံတဲ့နေရာအဲ့ဒီတော့မှ DH ဆိုတဲ့အနားဆောင်လေးရဲ့ CD ဆိုတဲ့အနားဆောင်လေးစုံတဲ့နေရာမှာကျွန်တော်ဒီဆိုတဲ့အနားဆောင်လေးရှိမယ်ဟုတ်ပြီနော်နောက်ဆုံး DH ဆိုတဲ့အနားဆောင်လေးရဲ့ HD ဆိုတဲ့အနားဆောင်လေးစုံတဲ့နေရာမှာရှိမှာလေဆိုရင် H ဆိုတဲ့ထိတ်ဆိုးမှတ်လေးရှိမယ်ကဲပြန်ကြည့်ဒီမှတ်လေးပေါ့ HD နဲ့ CD မှာဆိုရင် G ရှိမယ် DC နဲ့ကျုပ်ဘယ်မှာရှိမှာလဲ CD မှာဆိုရင် D နားဆောင်လေးရှိဒီထိတ်ဆိုးမှတ်လေးရှိမယ်အဲ့ဒါကြောင့်ဒီနေရာမှာထိတ်ဆိုးမှတ်က4မှတ်ဖြစ်သွားပြီဟုတ်လားအောက်မှာလည်းအတူတူပဲကဲကြီးကြည့်မယ်နော် A B ကျုပ်ဒီမှာ A B E F ဆိုဘယ်နှမှတ်လဲဆိုရင်4ခုဒီမှာဆိုရင်4ခုအဲ့ဒါကြောင့်ဒီနေရာမှာထိတ်ဆိုးမှတ်ဒီဘယ်နှခုရှိမှာလဲဆိုရင်ထိတ်ဆိုးမှတ်ဒီစုစုပေါင်း10ခုရှိသွားမယ်ဒီထက်ကဒီမှတ်မှာအတောင်းတပြီလို့ကိုပြန်ရေးပေးထားရယ်နော်ထိတ်ဆိုးမှတ်ဒီ10ခုရှိမယ် A D E A ကောမှာကျုပ်ထိတ်ဆိုးမှတ် A ထိတ်ဆိုးမှတ် D ထိတ်ဆိုးမှတ် E ထိတ်ဆိုးမှတ် H ဟုတ်လားကျုပ်ဒီဘက်မှာလည်းအဲ့လိုပဲထိတ်ဆိုးမှတ်လေး B ထိတ်ဆိုးမှတ် C ထိတ်ဆိုးမှတ် F ထိတ်ဆိုးမှတ် G ဒီအကုန်လုံးဒီဘာဖြစ်မှာလဲဆိုရင်အားလုံးပေါင်း10ခုရှိရယ်နော်ကဲဒီတစ်ခါဒီချက်ကညက်ညက်ပြေကိုကြည့်မယ်ညက်ညက်ပြေကိုပြောလိုက်တာနဲ့ဒီချက်တို့ဒီဘယ်နှ point နဲ့ပြောပါလဲဆိုအမှတ်ဒီ၄မှတ်နဲ့ပြောမယ်ဆိုလိုချင်တာ A B C D ဟုတ်လားကျလို့ပါလဲပေါက်ခတ်ထားတဲ့ area ဖြစ်ရမယ်ဒါဒီညက်ညက်ပြေဒါဆိုရင်လည်းညက်ညက်ပြေပဲဟုတ်ပြီနော်ကဲအဲ့ဒါဆိုချက်တို့ဒီ down man student တို့နေမှာရည်ကြည့်မယ်ထိတ်ချုံညက်ညက်ပြေဘယ်နှခုပါလဲဆိုတာကဲဒီအပိုင်းလေးကဲချက်အခုညင်းသားပေးလိုက်မယ်နော်ဒီအပိုင်းလေးချက်ဘာဖြစ်မှာလဲဆိုရင် A B C D D ညက်ညက်ပြေဖြစ်သွားမယ်အဲ့တော့ကျုပ်ဒီနဲ့နဲ့ပြင်တဲ့နောက်တော့ပေါ့တောင်းတမီးတို့မျက်လုံးထဲမှာချက်တို့တောင်းတမီးတို့ရဲ့ရှေ့မှာကျုပ်တရှိူးကူးလေးကြီးတရှိူးကူးလေးကိုကင်ပြီးတော့စဉ်းစားကြည့်မယ်ဟုတ်ပြီနော်တရှိူးကူးမှာကျုပ်ဒီမှာဒီရှေ့မှာမျက်နှာပြင်ကြီးနောက်မှာလည်းမျက်နှာပြင်ရှိတယ်ဟုတ်တယ်ပေါ့ဟောင်းလောင်းလုံးဝဖြစ်မနေဘူးနော်အဲ့တော့ကျုပ်ဒီမှာမျက်နှာပြင်တစ်ခုနောက်မှာတစ်ခုဆိုနှစ်ခုဖြစ်မှာပေါ့ A B C D ရဲ့ချက်ကူဒီမှာပေါ့ E A G H E F ဒီမှာထုတ်ဆွဲကြည့်မယ်နော်ကျုပ်ဒီမှာ H ရှိမယ်ဒီမှာ E ရှိမယ်ဒီမှာ F ရှိမယ်ဒီမှာ G ရှိမယ်ဒါဆိုမျက်နှာပြင်ဒီတစ်ခုရဲ့ဒါရယ်ဆိုရင်မျက်နှာပြင်နှစ်ခုရှိသွားပြီ။ကဲအဲ့ဒါဆိုဒီထဲကနောက်တစ်ခုကိုပြောမယ်။နောက်တစ်ခုကဒါအချက်ဒီဘက်ဘေးဒိုက်ကိုပြောမယ်။ဒီမျိုးလေး CG FB ဒါဒီပါလဲဆိုမျက်နှာပြင်တစ်ခု။အဲ့ဒါဆိုသူ့ရဲ့ဒီဘက်မှာမျက်နှာပြင်ကြီးသူ့ရဲ့နောက်ကျောဘက်မှာလည်းမျက်နှာပြင်ရှိမှာပေါ့။ဟုတ်တယ်မလား။ဘယ်မျက်နှာပြင်ရှိမှာလဲဆိုရင် A E HD ဆိုတဲ့မျက်နှာပြင်လေးရှိမြဲအဲ့ဒါမျက်နှာပြင်အားလုံးပေါင်းမျက်နှာခုရှိသွားရတယ်၄ခုရှိသွားရနော်ကဲအဲ့ဒါဆိုချက်တော့နောက်ထပ်မျက်နှာပြင်လေးကိုဆက်စဉ်းစားမယ်ဒီခါကျတော့အပေါ်မျက်နှာပြင်ပေါ့ကျွန်တော်တချို့ရဲ့အပေါ်ကမျက်နှာပြင်လေးလိုသေးတယ်ဘယ်ရဲဆိုဒါလေးဒီမျက်နှာပြင်လေးရှိမယ် CDHD ကဲအပေါ်မျက်နှာပြင်ရှိအောက်မျက်နှာပြင်လည်းရှိမှာပေါ့ AE FB ဟုတ်လားဒီမျက်နှာပြင်လေးရှိမယ်အဲ့ဒါကြောင့်ဒီနေရာမှာအပေါ်မျက်နှာပြင်နဲ့အောက်မျက်နှာပြင်နှစ်ခုဒီဘက်ဘေးဘက်မျက်နှာပြင်နဲ့ဒီဘက်ဘေးဘက်မှာမျက်နှာပြင်နှစ်ခုဒီအားလုံးပေါင်း၄ခုရှေ့မျက်နှာပြင်ရဲ့နောက်မျက်နှာပြင်တို့ဆိုဘာဖြစ်မှာလဲဆိုအားလုံးပေါင်းမျက်နှာပြင်ဒီဘယ်နှခုရှိသွားမှာလဲဆိုမျက်နှာပြင်က၆ခု။ကဲဒေါမန်စတူကန်တို့မှာထိတ်ဆုံးမှဘယ်နှခုရှိလဲ၁ခုရှိတာကိုသိပြီးမျက်နှာပြင်ဘယ်နှခုရှိလဲ၆ခုရှိတာကိုသိသွားပြီ။ကဲဒီကအနားဆောင်ပြောမယ်။အနားဆောင်ရေချဲတို့ဘယ်နှခုနဲ့ပြောမှာလဲဆိုရင်အမှတ်ဒီ၂မှတ်နဲ့ပြောမယ်လို့ရှင်ပြောပြီးသားနော်။ကဲ AB အနားဆောင်တစ်ခု AD အနားဆောင်တစ်ခု DC အနားဆောင်တစ်ခု BC အနားဆောင်တစ်ခု၄ခုရှိသွားပြီနော်။ကဲနောက်ခုကျုပ် BF ဟုတ်လား FD CG ဘယ်နှခုရှိသွားရောဒီမှာ3ခုဆိုတော့9ခုရှိသွားတယ်နော်။ကဲကျုပ်ဒီမှာ10ခု9ခုဒီမှာနောက်မလား10ခု11 12ခုကဲအနားဆောင်ဘယ်နှခုရှိလဲဆိုရင်အနားဆောင်ဒီချက်တို့ဒီစုစုပေါင်း12ခုရှိရဲ့။ကဲအဆိုတောင်းသမီးတို့ကအခု down man student တုံးရဲ့ဂုံသတိတွေမှာကျွန်တော်ထိတ်ဆိုးမှတ်ဘယ်နှခုရှိမှာလဲဆိုရင်ထိတ်ဆိုးမှတ်ဒီ10ခုမျက်နှာပြင်ကကြာတော့6ခုရှိမယ်အနားဆောင်ကကြာတော့12ခုရှိမယ်အောက်မှာချက်တို့ဒီထိတ်ဆိုးမှတ်တရားဘယ်အမှတ်တွေလဲမျက်နှာပြင်တွေကဘယ်အမှတ်တွေလဲအနားဆောင်တွေကဘယ်အမှတ်တွေလဲဆိုတော့ချက်တို့အောက်မှာပြောပြပေးထားပါတယ်နော်အဆိုတောင်းသမီးတို့ကဒီမှာရှိနေတဲ့ပုံလေးကိုဆွဲမယ်ဒီချက်ကကြားလိုက်တဲ့ဟာတွေအကုန်လုံးကိုရေးမယ်နော်ဒီဘက်ကဟာလေးပါချက်နောက်ထပ်ထပ်ပြီးတော့ထည့်ပေးထားမယ်နော်ကဲအဲ့ဆိုချက်တို့ down man student တုံးရဲ့သူ့ရဲ့ဂုံသတိတွေကိုတိပြီဆိုရင်ချက်တို့ကအကူအတာအကူပါတော်သွားမယ်။ကဲအကူပါတော်လို့ပြောလိုက်တာနဲ့ချက်တို့ဒီအကူပါတော်နဲ့ down man student မှာဘာကွာလဲဆိုရင်လက်နဲ့ပြင်ချက်တို့ down man student မှာကကြတော့ညနေချင်းဆိုင်အနားလေးတွေပဲညီမယ်။ဟုတ်လားညနေချင်းဆိုင်အနားတစ်စုံစီပြိုင်ပြီးတော့ student မှာကကြတော့အနားတွေအကုန်လုံးညီရဲ့ဆိုတာတောင်းသမီးတို့တိပြီးသား။အဲ့ဒီချက်တို့ဂုံသတိကဘာလဲဆိုအတူတူပဲဟုတ်လားဒီပုံစံလေးပဲကြည့်ကြည့်ချက်တို့ပါတယ်။
ထောင်မန်စုကတော့ရခုံတက်တီနဲ့တူတူပဲထိတ်ဆုံးမ၈ခုရှိမယ်လက်နက်ပြင်က၆ခုရှိမယ်အနားဆောင်ကကြတော့12ခုရှိမယ်ကဲဒါလေးကိုရပြီဆိုရင်တောင်းဦးသမီးတို့ကတိကျကိုဈေးချင်းကတိတ္တမနှင်းပြီးကိုဖြည့်ပေးမယ်နော်ဒီတင်ငန်တိတ္တမနှင်းမှာကျလို့ဒီနံပါတ်၁မှာကကြတော့ဒေါမန်စတူဂန်ဒုံတစ်ခုတင်အနားဆောင်များဤအလျားများတူညီကြသည်၎င်းပုံကိုညီတို့ခေါ်တတ်သည်ကဲမိကိုလေးကိုသိချာစဉ်းစားမယ်နော်ဒေါမန်စတူဂန်ဒုံဟုတ်ပြီချုပ်ဒေါမန်စတူဂန်ဒုံပုံပါတဲ့အနားဆောင်ကြချုပ်ပါလေအမှတ်နမှတ်ဟုတ်လားချုပ်ဒီမှာ AB ကဲဒေါမန်စတူဂန်ဒုံဒါချုပ်အနားဆောင်လေးဒီအဲ့ဒီအနားဆောင်တွေရဲ့အလျားတွေတူမယ်တဲ့အဲ့ဒါချုပ်ဒီမှာဓာကြီးက3စင်တီမီတာဆိုတဲ့နဲ့အနားဆောင်တွေအကုန်လုံးက3စင်တီမီတာပေါ့ကဲအဆုံတောင်းသမီးတို့စဉ်းစားကြည့်ပါဦးကျတော့အနားဆောင်တွေချုပ်အနားတွေရဲ့တန်ဖိုးတွေဒါအကုန်လုံးတူညီမယ်ဆိုရင်အဲ့ဒီပုံတွေဘာပုံစံဖြစ်မှာလဲရှေ့မှာဒေါမန်စတူဂန်ဒုံလို့ပြောထားနော်ဒေါမန်စတူဂန်ဒုံတူပါတယ်အဲ့ဒေါမန်စတူဂန်ဒုံမှာတကယ်လို့တဲ့အနားဆောင်တွေရဲ့အလျားတန်ဖိုးတွေကအတူတူတာဖြစ်ခဲ့မယ်ဆိုရင်ဒီပုံစံဒီဘာပုံလို့ခေါ်ပါလဲဒေါမန်စတူဂန်ဒုံလို့ခေါ်ပါလားခုဘာလို့လို့ခေါ်ပါလားမိကိုလေးကိုသိချာစဉ်းစားပြီးဖြေကြည့်မယ်နော်နံပါတ်1နံပါတ်1မှာဒီချေတို့ကိုပေးထားတာကကြတော့ဒေါမန်စတူဂန်ဒုံတစ်ခုတွင်ထိတ်ဆိုးမှန်အနားဆောင်နှင့်မျက်နှာပြင်အရေအတွက်ညားစီရှိတတ်သည်ကဲဒီမိကိုလေးကတော့တောင်းတလို့အတွက်ခက်ခဲမယ်မထင်ပါဘူးเนาะဒီချေရှိမှပြောခဲ့တယ်ထိတ်ဆိုးမှတ်ကဘယ်နှမတ်ရှိမှလဲဆိုထိတ်ဆိုးမှတ်ဒီ10မှတ်ရှိမယ်အနားဆောင်ဒီ12ခုရှိမယ်မျက်နှာပြင်အရေအတွက်ဒီချေဘယ်နှခုရှိမှလဲဆိုရင်6ခုရှိတယ်ဆိုပြီးတော့ဒီချေကပြောပြပေးခဲ့တယ်เนาะကဲအလားပြီးချုပ်နံပါတ်3လေးကိုကြည့်အောင်နံပါတ်3မှာကုဘတုံးတစ်ခုတွင်မျက်နှာပြင်အရေအတွက်ညီများရှိတတ်သည်ဟုတ်လားကဲကုဘတုံးမှာမျက်နှာပြင်အရေအတွက်ကုဘတုံးကြီးနော်ကုဘတုံးကြီးမှာမျက်နှာပြင်အရေအတွက်ဘယ်နှခုရှိမှာလဲတောင်းသမီးတို့ကဒီမိကုံးလေးကိုလည်းသိချာပြန်စဉ်းစားမယ်နော်ကုဘတုံးပုံသဏ္ဍာန်ရှိတဲ့ရုပ်ဝတ္ထုပစ္စည်းနှစ်မျိုးကိုဖော်ပြပါကဲကုဘတုံးပုံသဏ္ဍာန်ရှိရမယ်တဲ့တောင်းသမီးတို့ရဲ့ပတ်ဝန်းကျင်မှာကုဘတုံးပုံသဏ္ဍာန်ရှိတဲ့ရုပ်ဝတ္ထုပစ္စည်းလေးနှစ်မျိုးကဘာရှိမလဲဆိုတာစဉ်းစားပြီးဖြေကြည့်မယ်နော်နံပါတ်4အုတ်ခဲတစ်ချက်ဒီကုဘတုံးပုံတစ်ခုဖြစ်ပါသလားအဖဲကြောင့်ဒီကဲအုတ်ခဲဟုတ်လားတောင်းသမီးတို့ကဲကိုနားမှာချေလို့တောင်းသမီးတို့ရဲ့အိတ်ချင်းမှာဖြစ်ဖြစ်ပေါ့နော်ချေလို့အုတ်ခဲလေးတွေရှိမယ်ဆိုတွားကြည့်ကြပါအောင်အဲ့ဒီအုတ်ခဲကကုဘတုံးပုံဖြစ်လာတဲ့ကုဘတုံးတို့ကဘာတွေနဲ့ဖွင့်ကြည့်ထားလဲဆိုရင်ဒီစတူယန်ပုံမျက်နှာပြင်ကြီးတို့အညာဆိုစတူယန်ပုံမျက်နှာပြင်၆ခုနဲ့ဖွင့်ကြည့်ထားတာကြောင့်ဘာလဲဆိုရင်ကုဘတုံးဟုတ်လားအဲ့ဒါတောင်းသမီးတို့ဒီနေရာမှာအဲ့ဒီအုတ်ခဲကကြတော့ကုဘတုံးပုံဖြစ်လာတဲ့ကဲဖြစ်ရင်လည်းဖြစ်တယ်ပေါ့မဖြစ်ရင်လည်းမဖြစ်ဘူးဟုတ်ဖြစ်တယ်ဆိုရင်လည်းဘာကြောင့်ကုဘတုံးဘုံဖြစ်တာလဲမဖြစ်ဘူးဆိုရင်လည်းဘာကြောင့်ကုဘတုံးဘုံမဖြစ်တာလဲဆိုတာကိုဒီချက်ကိုဖြေပေးမယ်နော်နံပါတ်5ဒေါမန်စတူဂန်ဒုံတန်မုံတဘုံဒီအဲဒေါမန်စတူဂန်တို့ချက်ဒေါမန်စတူဂန်ဒုံပုံစံရှိနေတဲ့တန်မုံတဘုံကတဲ့အလျားက30စင်တီမီတာအနံကလည်း30စင်တီမီတာအမြင့်ကလည်း30စင်တီမီတာရှိမယ်ဆိုရင်လည်းအဲ့ဒီဘုံကကုဘတုံးဘုံဖြစ်တာလားချက်ဒီမှာဗာလေးပါလာပြီတော့အလျားကဲဟုတ်ပြီအလျားလေးအနံဟုတ်ပြီချုပ်ဒီမှာအနံလေးပါလာတယ်တူရချဲတို့ကပြောတာတန်ပုံးတပုံးလို့ပြောတယ်နော်တန်ပုံးတပုံးကဲအမြင့်ကဘယ်လောက်ကြဲလဲအမြင့်ကလည်း30ဒီမှာရှိနေတဲ့အလျားလေးရတယ်30ဒီမှာရှိနေတဲ့အနံလေးရတယ်30အဲ့လိုဒါချဲတို့ဒီအလျားအနံအမြင့်30စင်တီမီတာလာရှိမယ်ဆိုရင်အဲ့ဒီဘုံကကြတော့ကုဘတုံးဘုံဖြစ်ပါသလားဆိုရဲချဲတို့မိကုံးလေးမိထားတယ်ကဲတောင်းသမီးတို့ကဒီမိကုံးလေးသိချာစဉ်းစားပြီးတော့ဖြေပေးမယ်နော်ကဲဟုတ်ပါပြီအဲ့ဆိုဒီချိန်ကအခုတောင်းသမီးတို့ကိုသင်ခဲ့တာကကြတော့ကုဘတုံးနဲ့ဒေါမန်စတူဂန်တုံးအကြောင်းကိုပြောပြပေးသွားတာเนาะတောင်းသမီးတို့ကအဲ့ဒီကျတို့သူ့ကုဘတုံးနဲ့ကုဘတုံးနဲ့ဒေါမန်စတူဂန်တုံးရဲ့မှတ်စုလေးတွေကိုရေးပြီးပြီဆိုရင်သူနဲ့သက်ဆိုင်တဲ့ဒီချိန်က1.2လေးကိုခေါင်းစဉ်တက်ပြီးတော့တိကနေ5အထိမိကုံးလေးတွေကူးပြီးတော့ဒီချိန်ကိုအဖြေလေးတွေခြေထားပေးရမယ်เนาะကဲအဲ့ဆိုချေတို့ကကြာနောက်ထပ် lesson တစ်ခုကိုကြည့်ရအောင်เนาะကဲကျေတို့ article 1.3 မှာရှိနေတဲ့လုံးရှည်စလင်တာနဲ့ကျေတို့ကရော့ချုံအကြောင်းကိုပြောမယ်။ကဲအဲ့ဒီမှာကျေတို့ကကဲလုံးရှည်လို့ပြောလိုက်တာနဲ့တရုတ်သမီးတို့ဆောင်းနာကျေတို့ရှိမှာပြောခဲ့ဘူးလားဘာပုံလဲဆိုရင်နုစီပုံပုံစံကြည့်မယ်။ကိုယ့်ရဲ့ဘေးနားမှာနုစီပူလေးတွေရှိမယ်ဆိုရင်နုစီပူလေးတွေကင်ပြီးတော့ဒီကျေကူပြောတဲ့ဟာတွေကိုစဉ်းစားကြည့်မယ်။ကဲလုံးရှည်ဟုတ်လား။အခုကျေတို့အောက်မှာဖော်ပြထားတဲ့ပုံကကြတော့လုံးရှည်ပုံစံကြီးဖြစ်တယ်။လုံးရှည်မှာကျေတို့ကသူ့ရဲ့ဂုံတက်တီကိုပြောမယ်ဆိုကျေတို့ဘာပြောရမလဲ။ရှည်မှာဂုံတက်တီကိုပြောလိုက်တာနဲ့လက်နဲ့ပြေကိုပြောရမယ်။ထိတ်ဆုံးမှတ်ကိုပြောရမယ်။အနားဆောင်ဘယ်နှခုရှိတယ်ပြောရမယ်။ကဲအခုကျေတို့ဒီနေရာမှာလုံးရှည်မှာလက်နဲ့ပြေအနေနဲ့ကျေတို့ဒီစွတ်စွတ်ပေါင်းကဘယ်နှခုရှိမှလဲဆို3ခုရှိမယ်။အဲ့ဒီ3ခုမှာကျေတို့အဲ့ဒီလက်နဲ့ပြေ3ခုကကြတော့အကုန်လုံးဒီပုံတန်တူလားမတူလားဆိုတော့ပြန်ပြီးတော့ခွဲချမယ်။
လုံးချိန်မှာချက်လို့ဒီကဲဝိုင်းဆန့်နေတဲ့ညက်နဲ့ဒီနှစ်ခုလို့ပြောထားတယ်ဒါတိကတောင်းသမီးရဲ့ဆောင်းထဲမှာတော့မပါဘူးเนาะဒီပေးနာနေရေးပေးထားမယ်เนาะဝိုင်းဆန့်နေတော့ညက်နဲ့ဒီနှစ်ခုဆိုတော့ချက်လို့ပါတယ်အခုကဲနှုတ်စီပုံလေးကိုကြည့်မယ်ချက်ဒီအပေါ်ညက်နဲ့ပြင်ဟုတ်လားဒီညက်နဲ့ပြင်ပြီးရပါဖြစ်နေရောဝိုင်းဆန့်နေတဲ့ညက်နဲ့ပြင်ဒီတစ်ခုကဲအပေါ်မှာပါရင်ပါတယ်အောက်မှာလည်းချက်လို့ပါအောင်ပါရမယ်ဒီညက်နဲ့ပြင်ပြီးရဟုတ်တယ်မလားအောက်မှာချက်လို့မပါမနဲ့ဟောင်းလောင်းပြီးတော့ဖြစ်မနေဘူးအဲ့တော့ဒီမှာဆိုဝိုင်းဆက်နေတဲ့ညက်နဲ့ပြင်နှစ်ခုကဲခုံးနေတဲ့ညက်နဲ့ပြင်ဆိုတာဗာပြောချင်တာအခုခုံးနေတဲ့ညက်နဲ့ပြင်ဆိုတော့တောင်းပြီးတော့ဒီမှာဘေးပတ်လေးကိုပြောချင်တာเนาะဒီဟာလေးကိုပြောချင်တာဒီညက်နဲ့ပြင်လေးဒီဘာဖြစ်နေမှာလဲဆိုရင်ခုံးနေရအဲ့တော့ရှင်ဒီနေရာမှာလုံးချိန်မှာဝိုင်းဆက်နေတဲ့ရှင်ညက်နဲ့ပြင်ဒီဘာရှိမှာလဲအပေါ်နဲ့အောက်ချိန်မှာဆိုရင်ဝိုင်းဆက်နေတဲ့ညက်နဲ့ပြင်နှစ်ခုပါမယ်ဘေးဘက်မှာကကြာတော့ဘေးဘက်မှာကဘာဖြစ်မှာလဲဆိုရင်ခုံးနေတဲ့ညက်နဲ့ပြင်လေးတစ်ခုရှိမယ်စုစုပေါင်းမနှစ်ခုရှိမှာလဲဆိုရင်သုံးခုရှိမယ်ကဲထိတ်ဆိုးမှတ်ကြည့်ပါအောင်လုံးချိန်မှာထိတ်ဆိုးမှတ်ရှိတာလုံးချိန်မှာထိတ်ဆိုးမှတ်ကမရှိပါဘူးเนาะကဲအနားဆောင်လေးကိုကြည့်မယ်အနားဆောင်ကဒါချုပ်ဒီနေရာမှာကဲအနားဆောင်ညီသားလေးပေါ့ချုပ်သားလေးကအနားလေးတွေကဲသူ့ရဲ့အနားလေးကဘလို့ဖြစ်နေလဲချောင်းတန်းမနေဘူးရှုပ်ရှိမှာတောင်းမန်စတူကန်နေကုဘဒုံးနေမှာသားပါတယ်သူ့ရဲ့အနားဆောင်လေးဒီလိုမျိုးချောင်းတန်းနေတယ်ဗလာဒါလေးဆိုအနားဆောင်လေးဒါပေမဲ့ကျတို့ဒီမှာလုံးရှည်မှာကဒါသူ့ရဲ့အနားဆောင်ကြီးချောင်းတန်းမနေဘဲနဲ့လုံးဝေးနေတဲ့အနားဆောင်ကြီးဒီဘယ်နှခုရှိမှလဲဆိုနှစ်ခုရှိပဲအပေါ်မှာတစ်ခုရှိပဲအောက်မှာပါချုပ်ဒီလိုမျိုးတစ်ခုပေါ့ဒါဒီအနားဆောင်ချောင်းတန်းမနေဘဲလုံးဝေးနေတဲ့အနားဆောင်တစ်ခုရှိရင်ချုပ်အောက်မှာလည်းပါချီမှလည်းဆိုရင်တစ်ခုရှိပဲဟုတ်ပြီနော်ဒါဒီအနားဆောင်လေးဒီခုံးနေရတာကြောင့်ဒီဘေးပတ်ဒီချုပ်ဒီမှာသူဒီဘေးပတ်နေရတဲ့ဘာဖြစ်မှာဒါခုံးနေတဲ့ညက်နဲ့ပြင်အဲ့လိုဝိုင်းဆန်နေတဲ့ညက်နဲ့ပြင်တစ်ခုခုံးဝိုင်းဆန်နေတဲ့ညက်နဲ့ပြင်အပေါ်မှာတစ်ခုပါမယ်အောက်မှာတစ်ခုပါမယ်ခုံးနေတဲ့ချုပ်ဘေးပတ်မှာဆိုရင်ခုံးနေတဲ့ညက်နဲ့ပြင်ဒီတစ်ခုပါမယ်ထိတ်ဆိုးမှတ်မရှိဘူးလုံးချည်ရဲ့အနားဆောင်လို့ကတော့ချောင်းတန်းမနေဘဲနဲ့လုံးဝေးနေတဲ့အနားဆောင်ဒီအပေါ်မှာတစ်ခုရှိတယ်အောက်မှာတစ်ခုရှိတယ်စုစုပေါင်းကျလို့ဘယ်နှခုရှိမှလဲဆိုရင်စုစုပေါင်းကတော့၃နှစ်ခုရှိမယ်နော်ကဲအဲ့တော့တောင်းသမီးတို့ကလုံးချည်အခု article 1.3.1 မှာပေးထားတယ်လုံးချည်ကိုကျလို့ကပုံလေးဆွဲပြီးတော့အခုတကယ်ဒီဘက်ဘေးမှာရေးပေးထားတဲ့စာလေးကိုတစ်ခါလေးကြည့်ရအောင်မယ်နော်ကဲအရာဘီတကယ်တို့ကဂရော့ရှင်အကြောင်းကိုပြောမယ်နော်ကဲဂရော့ရှင်ကကျဲတို့ကကဲတအားတို့သမီးတို့ရှေ့မှာကျဲတို့ပထမဆုံးစာမျက်နှာမှာပါပြောထားတဲ့ဆိုဂရော့ရှင်ပုံစံကဘာရှိမှလဲဆိုရင်ကျဲတို့ကဟုတ်တယ်ရေခဲမုန့်ထဲတဲ့ခွက်လေးဟုတ်လားကျဲရေခဲမုန့်ပုံစံလေးပြီးထားတယ်ဂရော့ရှင်ကဲအဲ့ဒီရေခဲမုန့်ကျဲတို့ခွက်လေးကိုရေခဲမုန့်ပုံစံလေးကိုစဉ်းစားပြီးရောကျဲတို့ကဒီမှာရှိနေတဲ့ဂရော့ရှင်ရဲ့ဂုဏ်သတ္တိတွေကိုစဉ်းစားကြည့်မယ်ဘာကုန်သတ္တိတွေလဲထိတ်ဆိုးမှန်ညက်နဲ့ဒီအနာအဆောင်ကဲကျုပ်စဉ်းစားလေးပါကျုပ်ရေခဲမုန့်ကြီးပါရဲ့မလွယ်ကူဆိုရင်တောင်းတမှုရဲ့အိမ်မှာဆိုရင်တောက်ရီအိုးထိန်ကျုပ်တောက်ရီအိုးဒီပါလေးနားမှာဆိုရေစစ်လေးတွေရှိနေပြန်နော်ရေစစ်လေးကိုကြကြည့်တာကဲအဲ့ဒီမှာထိတ်ဆိုးမှန်ဘယ်နှခုရှိအောင်တတ်မှတ်ကျုပ်ဒီမှာရှိရပါထိတ်ဆိုးမှန်ဒီမှာရှိနေတဲ့အနာဆောင်လေးရဲ့ကျုပ်ဒီအနာဆောင်လေးရဲ့ဒီနာဆောင်လေးရဲ့စုံတဲ့နေရာလေးဒါဒီဘာဖြစ်သွားမှာလဲဆိုရင်ထိတ်ဆိုးမှန်အဲ့ဆိုထိတ်ဆိုးမှန်ဒီဘယ်နှမှတ်ရှိမှာလဲဆိုရင်တက်ခုရှိမှန်ကဲအနားဆောင်ကိုကြည့်မယ်နော်အနားဆောင်ရေချုပ်ကဲဒီအောက်ရှိမှာရေစစ်ဟုတ်တော့ညနေပြီကျုပ်ဝိုင်းဆက်ဆက်လေးရှိတယ်ကဲဝိုင်းဆက်နေတဲ့ဘာရှိမှာလဲဟုတ်တယ်ဝိုင်းဆက်နေတဲ့အနားဆောင်လေးဒီမှာလည်းအနားဆောင်လေးရှိမှာပေါ့ဟုတ်ပြီနော်ဝိုင်းဆက်နေတဲ့အနားဆောင်လေးဒီဘယ်နှခုရှိမှာလဲဆိုရင်တက်ခုဒါဒီအနားဆောင်ဝိုင်းဆက်နေတဲ့အနားဆောင်ကတက်ခုရှိမယ်ကဲခုံးနေတဲ့ဒီကကျုပ်ညနေပြီကိုပြောမယ်ညနေပြီကကျုပ်ဒီမှာဆိုရင်ဒီပေးတိုက်ကြီးပေါ့နော်ဒီပုံစံကြီးခုံးနေတဲ့ညက်နဲ့ပြင်တစ်ခုနဲ့သူ့ရဲ့အရှိမဆိုပါလေညက်နဲ့ပြင်ဒါကြောင့်ညက်နဲ့ပြင်လည်းဟုတ်တယ်မလားသူကဘာလဲဆိုရင်ဝိုင်းဆန်းနေတဲ့ကျုံလုံးဝိုင်းဆန်းနေတဲ့ညက်နဲ့ပြင်တစ်ခုလေးရဲ့ခုံးနေတဲ့ညက်နဲ့ပြင်တစ်ခုရဲ့ဆိုပြီးတော့ကျုံကတော့ကျုံမှာညက်နဲ့ပြင်နှစ်ခုရှိပဲကဲအဲ့တော့တောင်းသမီးတို့ကပြန်ပတ်မယ်နော်ကတော့ကျုံမှာကျုံထိတ်ဆိုးမှတ်ဒီဘယ်နှခုရှိမှာလဲဆိုရင်ထိတ်ဆိုးမှတ်ကသာသတ်မှတ်ရှိပါမယ်ဒီအရေးဒီထိတ်ဆိုးမှတ်ဝိုင်းဆန်းနေတဲ့အနားဆောင်ဒါလေးဒီအနားဆောင်လေးဝိုင်းဆန်းနေတဲ့အနားဆောင်ကသာတော့တက်ခုရှိမယ်ခုံးနေတဲ့ညက်နဲ့ပြင်ဒါလေးကိုချေလို့ကတော့ခုံးရခုံးနေတဲ့ညက်နဲ့ပြင်တက်ခုနဲ့သူ့ရဲ့အောက်မှာဝိုင်းဆက်နေတဲ့ညက်နဲ့ပြင်တက်ခုဆိုပြီးတော့ချေလို့ဒီညက်နဲ့ပြင်နှစ်ခုရှိမယ်ဒါတို့သမီးတို့ကိုမေးခွန်းမှတို့လာမှာပါနော်ဘယ်တော့ချင်တွေခုံးနေတော့ညက်နဲ့ပြင်ညီများချီတန်နီဟုတ်လားဒီလိုမျိုးဆိုချေလို့ဒီခုံးနေတဲ့ညက်နဲ့ပြင်ဆိုရင်တက်ခုပဲရှိမယ်ဂရော့ချင်တွေဂရော့ချုံတွေညက်နဲ့ပြင်ဘယ်နှခုရှိတန်နီဟုတ်လားချေလို့ကညက်နဲ့ပြင်ကိုမေးလိုက်တာနဲ့ချေလို့ကပေါင်းပြီးဖြေပြရမယ်ဂရော့ချုံတွေညက်နဲ့ပြင်နှစ်ခုရှိပါသည်ဟုတ်လားထို့ညက်နဲ့ပြင်တို့မှာဒီတီတို့ဖြစ်တဲ့ဒီဆိုမှာသူမျက်နှာပြင်တို့မှာခုံးနေတော့မျက်နှာပြင်နဲ့အရှင်မျက်နှာပြင်တို့ဖြစ်ပါသည်ဆိုပြီးတော့ရှင်တို့ကပိုင်းခြားပြီးတော့ဖြေပြရမယ်။ကဲအဆိုသားတို့သမီးတို့ကဒီပုံလေးကိုကတော့ချိုသွဲကောင်းစင်လေးကိုတက်မယ်။ပုံလေးဆွဲပြီးဒီချက်ဒီဘက်ပေးမှပေးထားတဲ့စာလေးကိုကူးပေးရမယ်နော်။
โอเคอ่ะสุดที่เชก็อกูนอกแท้สิ่งงานสาตะคูแต่แม่เนาะโอเคอ่ะสุดที่เชรู้ก็อกูเลเจงาน1.3มาก็จ้าเนาะบากูပြောท่าล่ะเลยส่วนนัมเบอร์1ลงชื่อတွင်ထိတ်ဆုံးမှာအနားဆောင်နဲ့မျက်နှာပြင်ကြီးများစီရှိတတ်သည်လုံးချေတွင်အကယ်လုံးချေမှာအနားဆောင်ကကျွန်လုံးချေမှာထိတ်ဆုံးမှန်ရှိတာဟုတ်တယ်လုံးချေမှာထိတ်ဆုံးမှန်မရှိဘူးเนาะလုံးချေမှာအနားဆောင်ဘယ်နှခုရှိတယ်လုံးချေမှာအနားဆောင်ကြီးချေတို့ဒီဘာဖြစ်မှာလဲဖြောင်းတန်းမနေပဲလုံးဝင်းနေတဲ့အနားဆောင်ကြီးချေတို့အပေါ်နဲ့အောက်မှာဆိုရင်အပေါ်မှာတစ်ခုရှိမယ်အောက်ချေမှာတစ်ခုရှိမယ်စုစုပေါင်းအနားဆောင်ကြီးနှစ်ခုရှိပဲเนาะကဲလုံးချေမှာမျက်နှာပြင်ကြီးများရှိတယ်ဒီတဲ့ကဲအခုကျွန်တော်လုံးချေမှာမျက်နှာပြင်ကြီးဝိုင်းဆက်နေတဲ့ချေတို့ပါလဲဝိုင်းဆက်နေတဲ့မျက်နှာပြင်ကြီးချို့အပေါ်အောက်နှစ်ခုရှိမယ်ပြီးတာရင်ဘေးဘက်မှာဆိုရင်ခုံးနေတဲ့မျက်နှာပြင်ဆိုပြီးတော့3ခုရှိပဲကဲမိကုန်းလေးခုပြီးတော့ကျွန်တော်အဖြေလေးကိုဖြေထားပေးမယ်နော်နံပါတ်1လုံးချေဤအနားဆောင်တို့ဒီဖြောင်းတန်းနေပါတလားလုံးချေကဲတောင်းသမီးတို့လုံးချေရဲ့အနားဆောင်ကိုစဉ်းစားမယ်နော်လုံးချေရဲ့အနားဆောင်တွေကဖြောင်းတန်းလားမဖြောင်းတန်းဘူးလားနံပါတ်3လုံးချေတွင်ညီညာပြန်ပြူတော့မျက်နှာပြင်ညီညာရှိတနည်းထိုမျက်နှာပြင်တို့သည်ဝိုင်းဆက်နေပါသလားလုံးရှည်တွင်ညီညာပြန်ပြူးတဲ့မျက်နှာပြင်ကဲကျွန်တော်အပေါ်အောက်နှစ်ခုရှိမယ်နော်ဘေးဘက်မျက်နှာပြင်ကတော့ဘာဖြစ်နေမှာလဲဆိုခုံးနေတဲ့အတွက်ကြောင့်ဝိုင်းချုပ်ညီညာပြန်ပြူးတဲ့မျက်နှာပြင်ဒီနှစ်ခုပဲရှိပဲကျွန်ညီညာပြန်ပြူးတာသာဘာပြောချင်တာကဲကျွန်ဒီလိုမျိုးဆိုလဲဘာဖြစ်တာလဲညီညာပြန်ပြူးတာဆောက်ဝိုင်းပုံစံဟုတ်လားဒါဆိုလဲညီညာပြန်ပြူးပါပဲဒါဆိုလဲညီညာပြန်ပြူးပါပဲနော်ဒါကြောင့်ညီညာပြန်ပြူးရဲ့ဆိုတဲ့မျက်နှာဒီလိုပုံစံလေးကိုပြောကဲနောက်ဘေးကုန်းလေးကိုကြည့်ပါနော်လုံးရှည်တွေခုံးနေတော့မျက်နှာပြင်ညီများရှိတတ်ဒီကဲလုံးရှည်မှာတဲ့ခုံးနေတဲ့မျက်နှာပြင်စဉ်းစားကြည့်မယ်နော်လုံးရှည်ပုံစံလေးကိုစဉ်းစားပြီးတော့ခုံးနေတဲ့မျက်နှာပြင်နေရာဘာရှိတော့ဒီချေပြောတာကိုတခြားစဉ်းစားပြီးကြည့်မယ်နော်နံပါတ်5တင်းဤပဝင်းကျင်မှာလုံးရှည်ပုံရုပ်ဝိတ္ထုနှစ်မျိုးကိုဖော်ပြပါကဲတအားသမီးတို့ရဲ့ပဝင်းကျင်မှာရှိနေတဲ့လုံးရှည်ပုံရုပ်ဝိတ္ထုနှစ်မျိုးကဘာရှိပါလဲအများကြီးရှိရဲ့နော်ကျန်တဲ့နမူနာအနေနဲ့လုံးချေပုံချေတို့ဒီကဲနိုးစီဘူးဟုတ်လားနိုးစီဘူးရှိမယ်ပြည်တိုင်းချုပ်ပါရှိပါတယ်အဲရေးတိုင်းကြီးဟုတ်တဲ့ချုပ်ရေးတိုင်းကြီးဟုတ်လားချုပ်ပါတယ်အသိအောင်ရေးတိုင်းကြီးဒုံကြီးဟုတ်တာကြီးเนาะဒါဆိုရင်လုံးချေပုံစံရှိမယ်ကဲနောက်ထပ်စဉ်းစားပြီးတော့ချုပ်ထပ်ကြည့်ကြည့်မယ်เนาะနံပါတ်6ကတော့ချုံတစ်ခုတွင်ထိတ်ဆုံးမှတ်အနားဆောင်နှင့်ညက်နှက်ပြီးညီများစီရှိတတ်ဒီကဲကတော့ချုံမှာထိတ်ဆုံးမှတ်ဘယ်နှခုရှိလဲတစ်ခုရှိတယ်ကတော့ချုံမှာအနားဆောင်ဘယ်နှခုရဲ့ချုပ်ကတော့ချုံမှာအနားဆောင်ဒီဟုတ်တယ်တစ်ခုပဲရှိတယ်ကတော့ချုံမှာညက်နဲ့ပြင်းကဲချုံကတော့ချုံလိုပြညက်နဲ့ပြင်းကဘယ်နှခုရှိပါလဲညက်နဲ့ပြင်းချုံဒီနေရာမှာပြောသွားပြီနော်သူကဘယ်ညက်နဲ့ပြင်းလို့ဒီချေတို့မပြောဘူးဒါကြောင့်ညက်နဲ့ပြင်းစုစုပေါင်းကိုပဲနေတဲ့အတွက်ကြောင့်ချုံကတော့ချုံမှာညက်နဲ့ပြင်းဒီခုံးနေတဲ့ညက်နဲ့ပြင်းတစ်ခုနဲ့ဟုတ်လားဝိုင်းဆက်နေတဲ့ညက်နဲ့ပြင်းတစ်ခုစုစုပေါင်းဒီညက်နဲ့ပြင်းဒီနှစ်ခုပဲရှိမယ်နော်မိကူလေးကိုသိစားစဉ်းစားမယ်နော်ကဲအလားပြီးချေတို့ကနမတ်ခွန်ကတော့ချုံဤအနားဆောင်ဒီဖြောင်းတန်းနေပါတလားကဲကတော့ချုံရဲ့အနားဆောင်ကဖြောင်းတန်းနေပါသလားပုံလေးကိုစဉ်းစားပြီးတော့ဒီချက်ပြောခဲ့တဲ့ဟာလေးကိုသိချာစဉ်းစားပြီးဖြေကြည့်မယ်နော်နံပါတ်8ကတော့ချုံနေညီညာပြန်ပြူတော့ညက်နဲ့ပြီညီများရှိတန်းဒီကဲကတော့ချုံမှာညီညာပြန်ပြူတဲ့ညက်နဲ့ပြီဖဲညက်နဲ့ပြီရှိရောရှယ်တို့ကအောက်မှာသူဝိုင်းဆက်နေတဲ့ညက်နဲ့ပြီလေးနဲ့ခုံနေတဲ့ညက်နဲ့ပြီဆိုပြီးနှစ်ခုရှိရပြောခဲ့တယ်အဲ့ဒီမှာကသာဖဲညက်နဲ့ပြီကသာတော့တွားပြီးတော့ညီညာပြန်ပြူနေတယ်နံပါတ်9ကတော့ချုံနေညက်နဲ့ပြင်းအခုံညီများရှိတန်ဒီကဲကတော့ချုံမှာလည်းညက်နဲ့ခွန်လေးအခုံတော့ခုံနေတဲ့ညက်နဲ့ပြင်းဘလောက်ရှိတယ်လဲပြီးတာဒီမေးခွန်းလေးရတယ်လွယ်တယ်နော်ညက်နဲ့ပြင်းအားလုံးပေါင်းကိုပြီးတာမဟုတ်ဘူးနော်ကတော့ချုံမှာခုံနေတဲ့ညက်နဲ့ပြင်းလေးကဘလောက်ရှိတယ်ပြီးတာနံပါတ်10ဒီတော့ဆာရဲတရက်ဖြင့်လုံးရှိကြီးခုံနေတော့ညက်နဲ့ပြင်းပုံပြုတ်လောက်ပါဒီတော့ဆာရဲတရက်ကိုယူပြီးတော့လုံးရှိရဲ့ခုံနေတဲ့ညက်နဲ့ပြင်းပုံပြုတ်လောက်ပါအဲ့တော့တအားတော့သမီးတို့ကဒီစာရွက်လေးကိုပေါ့ကျတို့ဟိုလက်တွေလုပ်ကြည့်မယ်နော်လက်တွေလုပ်ကြည့်ပြီးတော့ share ပို့ live discussion နဲ့တစ်ချက်ပြကြည့်ပေးမယ်နော်ကိုကတစ်ခါတည်းကြိုးလောက်ထားမယ်နော်လောက်ထားပြီးတော့ကြာ live discussion ကြာရင် share ကိုနံပါတ်30မှာတအားတော့သမီးတို့လောက်ထားတဲ့နေတော့စာရွက်ကိုတုံးထားတဲ့လုံးချေရဲ့ခုံးနေတဲ့ညက်နဲ့ပြေပုံလေးကို share ကြတော့တစ်ခါတည်းစစ်ဆေးပေးမယ်နော်နံပါတ်7လေးတောင်စာရတရက်ဖြင့်ကတော့ချုံကြီးခုံးနေတော့ညက်နဲ့ပြင်ပုံပြုတ်လုပြပါခဲ့ဒီမေးခွန်းလေးရတဲ့ချုံနံပါတ်30နဲ့အတူတူပဲเนาะနံပါတ်12ကတော့ချုံကြီးညီတိညက်နဲ့ပြင်ဒီညီညာပြန်ပြူးရေညီတိညက်နဲ့ပြင်ဒီခုံးနေတည်းဒီကဲကတော့ချုံရဲ့ဆိုကတော့ချုံမှာညက်နဲ့ပြင်ကဘယ်နှခုရှိလဲဆိုရင်ဝိုင်းဆက်နေတဲ့ညက်နဲ့ပြင်ရဲ့ခုံးနေတဲ့ညက်နဲ့ပြင်ရဲ့ဆိုပြီးတော့နှစ်ခုရှိတယ်အဲ့ဒီမှာချေတို့ဒီကဲဘယ်ညက်နဲ့ပြင်က
ညီညာပြန်ပြူပြီးတော့ဘယ်နဲ့နဲ့ချင်းကတော့ခုံနေတယ်ဆိုတာဖြစ်ပြီးမယ်เนาะဆဲအိမ်ကပြောခဲ့တယ်ဘေးဘက်နဲ့နဲ့ချင်းဒီခုံနေပြီးတော့အောက်ချင်းနဲ့နဲ့ချင်းဒီဝိုင်းဆက်နေရဆိုပြီးတော့ဆဲဖြစ်ပြပေးခဲ့တယ်เนาะနံပါတ်7တင့်ပဝင်းချင်းမှာကရော့ရှုံပုံချီတီပစ္စည်းနှစ်မျိုးကိုဖော်ပြပါကဲတအားသမီးတို့ရဲ့ပဝင်းချင်းမှာကရော့ရှုံပုံစံရှိနေတဲ့ပစ္စည်းကဘာလို့ဆဲတို့ဥမာရေစစ်ဟုတ်တယ်ချုပ်ပါတော့ရေစစ်ပေါ့เนาะရေစစ်ဆိုကြရမယ်နောက်ခုချုပ်ဘာစဉ်းစားရသေးလဲဆိုတော့စီထဲတဲ့အခါတိုင်းဆိုစီကရော့လေးနေဟုတ်လားစီကရော့တွေရဲ့ဘာပုံစံရှိမှလဲဆိုရင်ကရော့ချုပ်ပုံစံရှိမယ်နောက်ထပ်အများကြီးအများကြီးရှိသေးရနော်တောင်းသမီးတို့ကအဲ့ဆိုရင်နောက်ထပ်ချေပြောတဲ့အဖြေလေးတွေမဟုတ်ပဲနဲ့နောက်ထပ်တောင်းသမီးတို့စဉ်းစားလို့ရတဲ့အဖြေလေးတွေကိုဖြည့်ပေးထားမယ်နော်ကဲဟုတ်ပါပြီအဲ့ဆိုတောင်းသမီးတို့ကိုဒီချေကဒီနေ့တင်ကြားပေးထားတာကကြတော့ဟိုစတမတန်တင်ရှာအတွဲနဲ့အခန်း1ရဲ့ခေါင်းစဉ်အောက်မှာရှိနေတဲ့ geometry ဆိုင်ရာရုပ်ဝတ္ထုပစ္စည်းများဟုတ်လားကျောင်းဆမ္မနာ1ကနေပြီးတော့စနစ်ဒီကိုဒီချေကတင်ကြားပေးသွားပါမယ်နော်အဲ့ဒီမှာဒီချေတို့တင်ကြားပေးတဲ့တင်ကြားပေးတာကကြတော့ချေတို့ကပါလဲဆိုရင်အကျောင်းဒေါမန်စတူဂန်တော့ဟုတ်လားကူဘာတော့ပြီးတိုင်းပါလဲကျောင်းလုံးရှိဟုတ်လားလုံးချီကရော့ရှိုချယ်လီနေမျိုးကိုတင်ကြားပေးခဲ့တာနော်ဆိုအဲ့ဒါအပြင်မှာဒေါမန်စတူဂန်တုံးဆိုတာဘယ်လိုပုံစံရှိတာလဲကျောင်းကူဘာတုံးဆိုတာကကြတော့ဘလို့ပုံစံရှိတာလဲပုံစံပြီးချဲကကြသူတို့ရဲ့ဂုံသက်တီဟုတ်လားသူတို့ရဲ့ဂုံသက်တီတွေကဘယ်လိုမျိုးလဲရောပြီးတိုင်းချဲတို့လုံးချီဟုတ်လားလုံးချီမှာဆိုရင်လုံးချီရဲ့ပုံစံကဘာရှိရလဲလုံးချီရဲ့ဂုံသက်တီကဘာတွေလဲဂုံသက်တီလို့ပြောလိုက်တာနဲ့ချဲတို့ဒီဘာအောင်သိရမှာလဲဆိုထိတ်ဆိုးမှတ်ဘဏ္ဍာကူပဲဟုတ်လားမျက်နှာပြင်ဘဏ္ဍာကူလဲအနားဆောင်ဘဏ္ဍာကူရှိတာလဲဆိုတာကိုဒီချဲကပြောပြပေးခဲ့တယ်နော်မျက်နှာပြင်လို့ပြောလိုက်တာနဲ့ဒီချဲတို့ဒီဘာကိုပြောပြရမှာလဲဆိုအမှတ်ဒီ၄မှတ်နဲ့ပြောရမယ်သူဒီဘောင်ခတ်ထားတဲ့ပုံရှိမယ်အနားဆောင်လို့ပြောလိုက်တာနဲ့ကျတော့အနားဆောင်ကြီးမြေဖြောင်းနေဖြစ်မယ်။ပြန်ခါခါလေးကျရင်အဲ့ဒီအနားဆောင်ကြီးကမြေဖြောင်းနေမဟုတ်ဘဲနဲ့ဝိုင်းဆန့်နေတဲ့အနားဆောင်ကြီးလည်းဖြစ်နိုင်ပါတယ်နော်။အနားဆောင်လို့ပြောလိုက်တာနဲ့ချဲတို့ဒီအမှတ်ကြီးနှစ်မှတ်နဲ့ပြောရမယ်။ထိတ်ဆိုးမှတ်ထိတ်ဆိုးမှတ်ဆိုတာဘာလဲဆိုရင်အနားဆောင်နှစ်ခုနားဆောင်အနည်းဆုံးနှစ်ခုစုံတဲ့နေရာကိုချဲတို့ကကြတော့ထိတ်ဆိုးမှတ်လို့ခေါ်တယ်။အမှတ်ကြီးသမတ်နဲ့ပဲပြောရတယ်။ A ဆိုရင် A, C ဆိုရင် C ပေါ့နော်။အနားဆောင်ဆိုရင် AB ဆိုရင် AB, အမှတ်နံပါတ် CD ဆိုရင် CD, အမှတ်နံပါတ်ကဲအဆိုတောင်းသမီးတို့ကအခုဒီချေကဒီနေ့လေ့ကျင့်ခန်း1.1ကနေပြီးတော့တောင်းသမီးတို့ကိုလေ့ကျင့်ခန်း1.3ဒီမေကုံးလေးတွေနဲ့လိုအပ်တဲ့မှတ်စုလေးတွေကိုသင်ကြားပေးသွားခဲ့ပါတယ်နော်ဒီချေသင်ပြီးရဲ့ဒီချေသင်ပေးလိုက်တဲ့မေကုံးလေးတွေရဲ့ဟုတ်လားမှတ်စုလေးတွေရဲ့တောင်းသမီးရဲ့စာအုပ်မှာရေးပြီးတော့ဒီချေကိုအင်္ဂါလေးတွေကိုညနေ live discussion မှာပြန်ပြီးတော့ကြပေးရမယ်နော်လိုအပ်တဲ့အချိန်ကအဖြေလေးတွေကိုလည်းအဲ့ live discussion မှာပဲပြန်ပြီးတော့ဖြေကြားပေးသွားပါမယ်ကဲအဲ့တော့ဒီချဲရဲ့ဒီနေ့သင်ငန်းစာလေးကိုဒီမှာပဲရန်သားပါမယ်နော်ချိန်ပေးပြီးတော့ကြည့်ရှုပေးကြရတယ်တတော်သမီးတို့အားလုံးကိုဒီချိန်ကအထူးပဲကျေးဇူးတင်ကြည့်ပါရစေနောက်လာမယ့်ဗီဒီယိုတွေမှာထပ်ပြီးတော့ပြန်လည်ဆုံတွေ့ကြပါမယ်နော်အားလုံးပဲမင်္ဂလာပါရှင်